ကျွန်တော်ကတော့တမီးကိုအမှုပညာလမ်းကြောင်းနဲ့ကိုဟိုရောင်းပံ့ပိုးပေးမှာအဲ့လိုသူဖြစ်ချင်တဲ့အရာဝတ္ထုကိုနောက်ကလိုက်ပြီးတော့ဖေတယောက်အနေနဲ့မရက်ပြီးတော့ပံ့ပိုးပေးမယ်လို့တော့ရွေးချက်ရှိတယ်ရွေးချက်လည်းထားတယ်ကျွန်တော်အနေနဲ့ကဒါမဲ့သူ့ရဲ့ကံတရားပေါ်မှာမူတည်တယ်သူမှကျွန်တော်တို့ဘလောက်ပဲပြန်ခွင့်မရဘူးလေကျွန်တော်တို့ဘလောက်ပဲပံ့ပိုးသူ့ရဲ့အခွင့်အရေးဆိုတာကြုံမရမှာမကြုံမရဘူးလေအဲ့သူ့နေရအခုခေါ်ရိုက်တယ်ပြုတယ်ဆိုရင်သူ့ကံတရားလေးပါတယ်ဟလားသူ့ကြိုးစားအားထုတ်မှုလေးကကောင်းတယ်ဆိုရင်တော့အဲ့သူဒီလမ်းကြောင်းပေါ်မှာအောင်မြင်သွားမှာပေါ့ဒါတော့ပြောလို့တော့မရဘူးနော်အခုလောဆယ်နားနေပါတယ်သမီးလေးကအမေဒီရဲ့ပိုင်းနဲ့မှာတော့ဟိုလုပ်ငန်းလေးတစ်ခုတော့ပြန်လုပ်နေတယ်အမေအခုပရိုဂရမ်လေးတွေပေါ့နော်ပရိုဂရမ်လေးတွေရိုက်တာတို့ပြီးတော့သမီးလေးတော့ပြန်လုပ်နေတယ်ဟိုဖတ်သမင်းဖတ်သမင်းလေးဟိုရောင်းမှာပေါ့နော်ဖတ်သမင်းလေးရောင်းမှာပေါ့အွန်လိုင်းကနေပြောပါဖြစ်ပြီးတော့ order ကောက်ပြီးရောင်းမှာအဲအဲ့ဒါလေးလုပ်နေပါတယ်သမီးလေးကလုပ်ချင်တာပေါ့လူပညာဆိုတာဖေးရဲ့သွေးပဲပါတာပေါ့မပါဘဲနေသူကအရန်လုပ်ချင်တယ်ဒါမဲ့ချိန်နေချိန်ကောက်ကြည့်ရသေးရဲ့လေအဲအဲ့လိုပုံစံမျိုးမလျှောက်ခိုင်းသေးတာမဟုတ်ဘူးလျှောက်ခိုင်းရင်လားဟုတ်လမ်းကြောင်းလမ်းကြောင်းတွေကဟုတ်လမ်းကြောင်းတွေကအရှင်ပေါ့အရင်တို့ဟိုသိုးသားကပြောမှဆိုရင်မိမိသမီးကလည်းဦးဆိုလည်းဦးတို့သမီးတွေပါလေဟိုသူ့ကိုဒီလိုပေါ့ညီတော်မြောက်ပေးဖို့အတွက်လမ်းကြောင်းတွေကဟိုမရှိသေးဘူးလေမရှိသေးဘူးအဲ့တော့ကိုကိုရုံးကန်နေရဟိုသမန်ဆန်ကပေါ့တစ်ခိုင်းတစ်ခိုင်းအောင်ပြောလို့သွားရိုက်လို့ရကိုလည်းအဲ့လိုလည်းအရင်မခံဘူးအဲ့သူကတန်းလေးတစ်ခုပေါ့မင်းကြီးတန်းဆိုလူကြီးလေးတစ်ခုနဲ့လောကထဲမှာဟောက်လန်းစေချင်တာပေါ့နော်သူသူ့ရဲ့ဟိုဖေးရဲ့အမွေကိုထိမ့်သိမ့်တဲ့အနေနဲ့တော့ကိုရဖြစ်စေချင်တာပေါ့အမေသူလည်းလှုပ်ပါတယ်စိုးစားပါတယ်စိုးစားပါလေဖေးမလေးစိုးစားတယ်ဟိုသူတစ်ခုမဟုတ်တော့တစ်ခုပါပေါ့နော်ဖေးမလေးသူလှုပ်ဟိုနေရာတော့ဟိုနေရာအကိုတို့နော်အိမ်မှာတငယ်ချင်းတွေစုံပြီးတော့အဲ့ပရိုဂရမ်လေးတစ်ခုအဲ့လိုပေါ့ကြောင်ညာတဲ့သဘောပါအခုလောလောဆယ်ကြောင်ညာတဲ့သဘောအနေနဲ့ပဲလိုက်လုပ်နေတာအဲ့ဖတ်သမင်းလောဆယ်တော့လက်ရှိမှာတော့ဖတ်သမင်းသူ face ကနေတော့ခိုင် face ပေါ့နော်အဲ့ခိုင် face ကနေပြီးတော့ဟိုဖြစ်မှာပေါ့မှားဦးလို့ရတာပေါ့အဲ့မှာ order တင်လို့လည်းရ face ကတော့ခိုင် face ပေါ့သမီးပုံလေးနဲ့ကျွန်တော်တော့သမီးကိုအမှုပညာလမ်းကြောင်းနဲ့ဟိုရောင်းပံ့ပိုးပေးမှာအဲ့လိုသူဖြစ်ချင်တဲ့အရာဝတ္ထုကိုနောက်ကနေလိုက်ပြီးတော့ဖေးတယောက်အနေနဲ့မရက်ပြီးတော့ပံ့ပိုးပေးမယ်လို့ရွေးချက်ရှိတယ်ရွေးချက်လည်းထားတယ်ကျွန်တော်အနေနဲ့ကဒါမဲ့သူ့ရဲ့ကံတရားပေါ်မှာမူတည်တယ်သူ့မှာကျွန်တော်တို့ဘလောက်ပဲပြန်ခွင့်မရဘူးလေကျွန်တော်တို့ဘလောက်ပဲပံ့ပိုးသူ့ရဲ့အခွင့်အရေးဆိုတာကြုံမရမှာမကြုံမရဘူးလေသူ့နေရအခုခေါ်ရိုက်တယ်ပြုတယ်ဆိုရင်သူ့ကံတရားလေးပါတယ်ဟလားသူ့ကြိုးစားအားထုတ်မှုလေးကကောင်းတယ်ဆိုရင်တော့သူဒီလမ်းကြောင်းပေါ်မှာအောင်မြင်သွားမှာပေါ့ဒါတော့ပြောလို့တော့မရဘူးเนาะဟိုကျွန်တော်ကဟိုတမီးနဲ့ပတ်သက်တာပဲတမီးနဲ့ပတ်သက်တဲ့ဟိုဘောဟို7 ngb ကြော်ညာလေးပါဆိုတော့တမီးကိုအိုင်ရှင်ရလေးတမီးကိုချစ်လို့နှမ်းခေါ်ပြီးတော့တမီးကဟိုအန်ဒီကိုပေါ့နော်ဒီဟာလေးတမီးကြော်ညာပြီးဆိုတော့အဲတွန်းလေးတစ်စင်းဦးကိုပေါ့နော်ဟိုကိုမင်းရလေးတစ်စင်းအကိုကြီးကျွန်တော်အဲ့ဒါလေးတော့ရိုက်ချင်တယ်တမီးနဲ့ရိုက်လို့ဆိုတော့ဟိုဘက်တိုင်တာပေါ့နော်ကြိုက်ပြီးတော့အဲ့မှာတမီးကိုကြည့်ရတယ်ဒါပေမဲ့သူစ조사တယ်စ조사ဒါပေမဲ့သူဟိုနင်းတော့ဘလိုကောင်းလဲဆိုတော့ဟိုလက်မြင်တယ်ပေါ့နော်အဲဒီကျုပ်ဆောင်တွေပိုင်းလဲဟိုစစ်မှလဲဟိုဒိုက်တာကြီးတွေပိုင်းလဲသူနေပါဟိုကင်မရာစမ်းတာရိုက်ထားတာပိုင်းရတယ်သူရှိတယ်ဟောမစိုးပါဘူးတော့တယ်ဒါပေမဲ့သူကအားမရဖြစ်တာသူတို့မှဟိုနင်းတော့ဘာပေါ်မလဲချပြပိုင်ခွင့်ကြီးမရှိဘူးဖြင့်ဒီသေးသေးလေးနဲ့ပဲချပြရတယ်ဟာကြတော့ကလေးတွေမှာအားမရပါဘူးသူလဲအမှန်တော့ဇက်တိုက်တော့သွားခြင်းကိုယ်လိုက်လို့ဇက်တိုက်ကိုမဟုတ်ဘူးကိုမဟုတ်တာတော့ဒီမိလူနဲ့ဘယ်လိုပဲဖြစ်ဇက်တိုက်လေးလုံနေအောင်မြင်စေအဲ့လိုမျိုးတော့ဟိုကတော့ရင်းကျေချင်တာပေါ့နော်အဲခုနောက်ပိုင်းမှာ program လေးရိုက်မယ်လို့ဒီ program လေးထည့်ရိုက်ဖို့အစီအစဉ်ရှိတယ်သမီးနဲ့ဒါကျွန်တော်တို့ဟိုပါပေါ့အခုတို့ဟိုအရင်းနဲ့ကျွန်တော်တို့အဖွဲ့ရင်းနဲ့ပေါ့နော်အဲ program လေးတွေရိုက်ဖို့တော့အစီအစဉ်တွေရှိတယ်ရိုက်ဖို့တော့အစီအစဉ်တွေရှိပါတော့အဲကျွန်တော်တို့ကိုလူကျော်အဖွဲ့နဲ့ဟိုကျွန်တော်သမီးလေးပေါ့နော်အမြဲတည်းကြည့်ရှုအားပေးနေပြည်သက်ကြီးကိုအားလုံးကျေးဇူးတင်ပါတယ်လို့အဲဒီနေရာကပဲကျွန်တော်တို့ကအားလုံးမင်္ဂလာပါလို့ဟုတ်ကဲ့ပါ